ငန်းအကြီးကဲပိုင်းထိပ်ပိုင်းရာလူကြီးကိုင်ခဲ့ဘူးငငယ်ရေးသမားအကြီးပိုင်းလို့ဆိုရင်ပြန်တွေးကြည့်နော်သိပြီရှိတော့သိပြီရှိတော့အဲဥဒတ်ရွှေတော်အခုစဉ်းစားကြည့်လေဥဒတ်ရွှေဥဒတ်ရွှေဥမောင်ကြီးကိုကြည့်လေဥမောင်ကြီးဆိုခင်ဗျာကျွန်တော်တရားတော်ဝှချေဖို့မှာပဲဝှချေဖို့မှာပဲဥမောင်ကြီးဆိုကျွန်တော်တရားတော်ဥမောင်ကြီးဆိုဝှချေဖို့မှာပဲရှိတယ်အဲ့တော့ဥဒတ်ရွှေကတော့နည်းနည်းသူတို့လည်းတောင်းတောင်းပြီးရှိသေးတယ်ပေါ့နည်းနည်းတောင်းတောင်းပြီးသေးတယ်ပေါ့အဲ့ဒါကဥခင်ညောဥခင်ညောဆိုကျွန်တော်နောက်ဆုံးမြင်ခဲ့တဲ့ဓာတ်ပုံတစ်ပုံမှာဆိုလို့ရှိရင်ဗီဒီယိုဖိုင်လေးတစ်ခုမှာဆိုလို့ရှိရင်မြင်ခဲ့ရတာပေါ့တစ်ယောက်စီကမြင်ခဲ့တဲ့ဗီဒီယိုဖိုင်လေးတစ်ခုမှာဆိုလို့ရှိရင်ဟိုသူကိုယ်တိုင်သူနှုတ်ကသူ့အတူစကားပြောတဲ့တော့ဒီဘယ်လိုခေါ်လဲသူ့အုံးတော့ကဘာမှမမှတ်မိတော့တယောက်ကပြောပြီးတော့လိုက်ပြောပြီးခလေးတယောက်လိုဖြစ်သွားတော့ဘူးနော်ဟိုကပြောလိုက်ပါဆိုအဲ့ဒါလိုက်အဲ့တိုင်းပြောတာဘုံတော့ပြတ်သွားတယ်စားပြီးပြီယေရှုတင်ပါတယ်လို့ပြောဆိုယေရှုတင်ပါတယ်ဒါပဲသူဘေးကပြောရဲလိုက်ပြောရဲအဲ့လိုဖြစ်သွားတာဆိုတော့ပြန်တွေးကြည့်တော့တီဗီမင်းသားကြီးတော့လည်းဖြစ်တယ်တီဗီမင်းသားကြီးတော့အဲ့တော့တီဗီမင်းသားကြီးလည်းဘောဒီလိုဖြစ်တာပဲအဲ့တော့ဘယ်သူပဲဖြစ်ဖြစ်တီဗီမင်းသားကြီးရမ်းဖြစ်ချင်တယ်လေမလွယ်ဘူးပေါ့နော်အကောင်းဘူးဘောဒီသတိထားတင်တာပေါ့နော်နောက်ဇယားဆိုတာပိတ်ကြောက်ဆရာအကောင်းတယ်လို့တွတ်မြင်ရဒါတွေကြီးချင်းအဖြစ်ကျွန်တော်ဇယားကိုတွတ်မြင်ရအာတစ်ဖက်နဲ့ဘောက်ပြလိုက်နော်ဒီနေ့ဒီချိန်ကြီးရွှေပြည်မျိုးကိုတော့မှပဲပြန်ရပြီလားမသိမရပြီလားမသိမမဆောင်းလို့ပဲရတော့လို့လို့မရတော့လို့နဲ့ကောလင်းရလဲဒီလိုပဲအားလုံးမင်္ဂလာပါကျွန်တော်ရဲ့ baseball reaction channel ညိုဆိုလိုက်ပါတယ်ခင်ဗျာအခုညကတော့ကြော်မြင့်မင်းကသူ့အဘတွေကိုပေါ့နော်ဟိုးတစ်ချိန်တုန်းက TV မင်းသားလို့နာမည်ကြီးခဲ့တဲ့ဥခင်ညွန်းတို့ရဲ့အခြေအနေနဲ့ပေါ့နော်ချိန်ထိုးမပါပေါ့နော်ဘယ်လိုမျိုးဒက်ဆော်လိုက်လဲဆိုတာကိုကျွန်တော်နားထောင်မှာဖြစ်ပါပါတော့ဟိုတစ်ချိန်တုန်းက TV မင်းသားလို့နာမည်ကြီးခဲ့တဲ့ဥခင်ညွန်းကအခုချိန်မှာဆိုစကားတော့မပြောနိုင်တော့ပဲနဲ့နော်တငယ်ပြန်တဲ့ပုံစံလို့အုံတော့ပြတဲ့ပုံစံလို့သူပြောထားတဲ့ video file လေးပေါ့နော်အဲ့ဒါကိုကျွန်တော်သူ့အဘတွေထပ်ပြောထားလဲဆိုတာကိုသူ့ရဲ့အဘကိုပေါ့နော်ဒီဥခင်ညွန်းနဲ့ချိန်ထိုးပြီးတော့ပေါ့နော်ဘယ်လိုမျိုးကတော့ဒက်ဆော်ထားလဲဆိုတာကိုကျွန်တော်တစ်ချက်သွားကြည့်လိုက်အောင်နော်တော်ရည်တဆရာတော့လည်းတူဘူးတော့တူဘူးလေပြီးခဲ့တဲ့ဟိုမနစ်ကမှတော့တူတယ်တော့တူလေပွဲတွေစူးတင်တာပွဲလုံးတွေရရင်နာဥတေကိုတော့တွေ့ပြီးတော့မှတော့ဆက်စုကြီးအကြောင်းဆရာတော့ကတော့ပြောတော့တော်ရည်တဆရာတော့တော့ပြောတော့အကုန်လုံးတော်ရည်တဆရာတော့ဝိုင်းဆဲကြတာမိုးမွန်နေရပဲ no one escape နော်တကယ်ပါတယောက်မှမလွတ်မြောက်နိုင်ပါဘူးဘယ်သူမှဇရာကိုလည်းမလွတ်မြောက်နိုင်ဘူးလေဟိုကွဲလုံးချင်းလို့လည်းမလွတ်နိုင်ကြဘူးဆိုတော့ဟိုဟိုစတိဗ်ဂျော့ရဲ့စကားလေးတော့တော်တော်တရရတယ်ဒီဟိုဥတေရဲ့ဒီဟိုဟွာလေးဘွာလေးပုံစံလေးကြီးကြီးပြောတာဒီဘာခေါ်လဲဟိုဘာခေါ်လဲ ambulance ပေါ်တင်နေတဲ့ပုံလေးကိုကျွန်တော်ကြည့်ပြီးတော့ဟောလို့ဟိုဘာလဲဟိုဟိုပြောဘူးတယ်ဒီ Steve Jobs ကပြောဘူးတယ် Steve Jobs ကဘယ်သူမှမသိချင်ပါဘူး no one wants to die နဲ့ဒါဘာဖြစ်လဲဆိုတော့ even ဒီနတ်ပြည်ကိုသွားမယ်လို့သိရင်တော့နတ်ပြည်ကိုသွားမယ်လို့သိရင်တော့ဘယ်သူမှသွားမယ်ဆိုတာသိသိနေတယ်ဘယ်သူမှချက်ချင်းမသိချင်ပါဘူးဟဲ့ဆရာမျိုးဟိုဒါပေမဲ့လည်းဘယ်သူမှလည်းအဲ့ဒါကိုမလွတ်မြောက်နိုင်ကြပါဘူးဆိုတာမျိုးသူပြောတယ်သူလည်းကိုယ်တိုင်လည်းမလွတ်မြောက်ပါဘူးဆိုတာမျိုးပြောတယ်အဲ့လိုမျိုးပေါ့တကယ်တမ်းကျတော့လေကျွန်တော်တို့ကဘလောက်ပဲဩဇာတွေမာနတွေဒါဘလောက်ပဲပါဝါတွေဖြစ်ခဲ့ဖြစ်ခဲ့ဘလောက်ပဲကြီးခဲ့ကြီးခဲ့အဲဘလို့ပဲဘာပဲဖြစ်ခဲ့ဖြစ်ခဲ့အချိန်တိုင်းခင်ဗျားတို့ရှင်မှာပြောနေတယ်ကျွန်တော်လည်းဟုတ်လည်းပြောရင်အသက်ရွယ်ရကြီးရင်လာလို့ရှိရင်ကျွန်တော်တို့လည်းပြောနေမှာမဟုတ်တော့ဘူးနော်ကြီးရင်အရင်ကြီးရင်လာအဲတခုတော့ရှိတာပေါ့ဗျာကျွန်တော်ကတော့ခုနရုပ်နဲ့ထိမ့်ပြောတာရေအချောလေးနဲ့ထိမ့်ပြောတာဆိုတော့နေတော့ခံနိုင်ရှိသေးတယ်ဆိုတော့အဲ့လိုလေးတော့ရှိတယ်ပေါ့ဗျာဒါကြောင့်ကျွန်တော်တို့သူ့အကြည့်ပြီးလက်ဒါရီယာသင်ခန်းစာယူရမယ်အဝေးကယူတင်နေဆိုတော့သူတွေ့တယ်ကြည့်ပဲတွေ့ကြည့်မှာလေသူဘာမှမလုပ်ရှာနိုင်တော့နိုင်ငံရေးနဲ့ပတ်သက်လို့သူမသိတော့သူ့ရဲ့ကျမ်းမာရေးသူ့ကိုယ်သူဟိုထူထောင်ဖြစ်ပေါ်တာမနေရောဖြစ်နေတယ်ထောင်ရောက်တော့သူတွေ့ရအဲ့တော့ဒီကနေ့အာနာယူထားတဲ့သူတွေရောရခိုင်အာနာယူခဲ့ဦးတဲ့သူတွေရောအကုန်လုံးကိုကိုကိုတော့ခုချိန်မှာဟုတ်လာပြီလို့ထင်နေမှာပဲချိန်တိုင်းပြောရနော်အဲ့ဘာကိုပြောရနော်ဇရာရိုက်တဲ့အခါဘယ်သူမှမခံနိုင်ပါဘူးဇရာကရိုက်ရင်မခံနိုင်ပါဘူးအဲ့တော့ကျားတို့ဇရာရိုက်တော့မှငါတော့ဟိုကမလုပ်မိလေချင်းဒီကမလုပ်မိလေချင်းဟိုကတော့မလုပ်မိလိုက်တာလူသလားမသိဘူးလူသားမဖြစ်ကြတယ်ဖြစ်လို့မရဘူးနော်အဘလည်းခုတတန်းတိုးလိုက်တာသူကအသက်68နှစ်လောက်ရှိနေပြီနော်ဒါကိုရအောင်တိုးနေတာပါနော်6လပဲတစ်ခါတိုးမလဲမသိဘူးသူပဲပြောထားပါနော်အခုလဲဦးသန်းရှင်ရဲ့ဇေယာနဲ့ညှိမှဇေယာနဲ့နိုင်ရှင်မှတော့သူဖဲ့နေတာပါနော်ဘာတွေထပ်ပြောလဲထပ်ကြည့်အောင်ဇေယာရိုက်တာခံရလိမ့်မယ်မမေ့ကြဘူးပြောချင်နော်နောက်တစ်ခုကဒီဥတင်ဟိုက2022တော့လည်းဥတင်ဟိုက22တော့လည်းကိုဗစ်ကြောင့်ကန်ကောင်းလို့ကိုကန်ကောင်းလို့ပေါ့နော်ကိုဗစ်ကြောင့်မကွယ်လွန်တာကန်ကောင်းလို့ကိုဗစ်ကြောင့်2022တော့ကိုဗစ်ဖြစ်ဘူးလေအဲကိုဗစ်ဖြစ်ပြီးတော့ဒီကိုဗစ်ကြောင့်ဂရင်ငါရပြည်သူရန်ကုန်ပြည်သူဆေးဝင်ယူစိန်ချုံးပေါ့နော်အဲ့ဘက်ကိုသွားပြီးပို့ရတယ်ပို့ခဲ့ရဘူးတယ်ပြီးခဲ့တဲ့ဟို2022ခုနှစ်ဖေဖော်ဝါရီလောက်ကိုဗစ်ကြောင့်မဖြစ်တယ်ဒါပေမဲ့အဲကိုဗစ်မှာတော့ကိုဗစ်လို့တန်ရရှိလို့သွားပြေးတဲ့ခါမှာ negative ဖြစ်ပြီးတော့သွားဆက်လိုက်တော့ဆေးပြီးတော့ဆေးဝင်တက်တယ်ကိုဗစ်ဖြစ်တယ်သွားဆေးဝင်တက်တက်ပြီးကုသတယ်ပြန်ပြီးတော့ဟိုကုသမှုခံယူပြီးတဲ့နောက်မှာတော့ဒါပြန်ကောင်းတာရှိခဲ့ပြီဆိုတော့ပြောချင်တာကတော့ကိုဗစ်လည်းကြုံခဲ့ပြီသူကတကယ်ကိုပါပေါ့နော်ခက်ခဲကြီးတွေကြော်ကြော်ရတာဥညာဝင်သူ့ရဲ့သူ့အောက်ကဂျူနီယာဖြစ်တဲ့ဥညာဝင်တော်ကိုဗစ်ကာလကိုမကြော်လွှားနိုင်ဘူးသွားတာပဲကိုဗစ်ကာလမှာမကြော်လွှားနိုင်မယ်တဲ့ကိုယ်လုံးသွားတယ်ကိုဗစ်ကြောင့်တော့ပုံဘူးနော်ကိုဗစ်ကာလမှာကိုဗစ်ကာလမှာယောဂတောင်ကြော်လွှားနိုင်မယ်ကိုယ်လုံးသွားရှာတယ်ဟိုဥနာဥတည်ဦးဆိုလဲဒါကိုဗစ်ကာလကိုကြော်လာခဲ့တယ်အခုလဲဒါကျမကြီးမှာထပ်ကြော်လာနိုင်ခဲ့တာတော်တူရတယ်ဘာပြောဟိုသူ့ရဲ့
တီလာကောင်းတီလာပေါ့နော်ကျွန်တော်တို့အတိတ်ဘဝကကံကြမ္မာကံပေါ့နော်ကံကြီးရဲ့ကောင်းတယ်တီလာကောင်းတဲ့ခါကျတော့ဒါတော့နေရတယ်ပေါ့နော်ဆိုတော့ကျွန်တော်နိုင်ငံပြောင်းကြည့်မယ်ဆိုရင်အဲ့လောက်အသက်ရှင်ရှင်နေတဲ့နိုင်ငံကောင်းဆောင်လုပ်ခဲ့ဘူးသူနိုင်ငံအကြီးကဲပိုင်းထိပ်ပိုင်းရာထူးကြီးကိုင်ခဲ့ဘူးသူနိုင်ငံရေးသမားအကြီးပိုင်းလို့ဆိုရင်ပြန်တွေးကြည့်နော်သိမရှိတော့ဘူးသိမရှိတော့ဘူးဥဒန်းရွှေတော်အခုစဉ်းစားကြည့်လေဥဒန်းရွှေတော်ဥဒန်းရွှေဥမောင်ကြီးကိုကြည့်လေဥမောင်ကြီးဆိုခင်ဗျာကျွန်တော်တရားတော်ဦးချေဝမှာပဲဦးချေဝမှာပဲဥမောင်ကြီးဆိုကျွန်တော်တရားတော်ဦးမောင်ကြီးဦးချေဝမှာပဲရှိတယ်အဲ့တော့ဥဒန်းရွှေကတော့နည်းနည်းတို့ရတဲ့ကတောင်းတောင်းကြီးရှိသေးတယ်ပေါ့နည်းနည်းတောင်းတောင်းကြီးသေးတယ်ပေါ့နောက်တစ်ခါဥခင်ညောဥခင်ညောဆိုရင်ကျွန်တော်နောက်ဆုံးမြင်ခဲ့တဲ့ဓာတ်ပုံတစ်ပုံမှဆိုလို့ရှိရင်နောက်ဗီဒီယိုဖိုင်တစ်ခုမှဆိုလို့ရှိရင်မြင်ခဲ့ရတာပေါ့တစ်ရက်တစ်ယောက်စီကမြင်ခဲ့တဲ့ဗီဒီယိုဖိုင်တစ်ခုမှဆိုလို့ရှိရင်သူကိုယ်တိုင်သူနောက်ကသူ့ကိုသူစကားမပြောတဲ့တော့ဒီဘယ်လိုခေါ်လဲသူ့အုံးတော့ကဘာမှမမှတ်မိတော့တယောက်ကပြောပြီးတော့လိုက်ပြောပြီးခလေးတယောက်လိုဖြစ်သွားတော့ပေါ့နော်ဟိုကပြောလိုက်ပါဆိုအဲ့ဒါလိုက်အဲ့တိုင်းပြောတာတမင်စားပြီးပြီးဂျေဇုတင်ပါတယ်လို့ပြောဆိုဂျေဇုတင်ပါတယ်ဒါပဲသူဘေးကပြောရဲလိုက်ပြောရဲအဲ့လိုဖြစ်သွားတယ်ဆိုတော့ပြန်တွေးကြည့်တော့ TV မင်းသားကြီးတော့ဒီလိုဖြစ်တယ် TV မင်းသားကြီးတော့အဲ့တော့ TV မင်းသားကြီးလည်းဟောဒီလိုဖြစ်တာပဲအဲ့တော့ဘယ်သူပဲဖြစ် TV မင်းသားကြီးရမ်းဖြစ်ချင်တာလဲမလို့တော့ဖြစ်ပြိထားတင်တာပေါ့နော်နောက်ဇရာဆိုတာတိတ်ကြောက်เสียကောင်းတယ်လို့တွတ်မြင်ရဒါတွေကိုကြည့်ချင်းအဖြစ်ကျွန်တော်ဇရာကိုတွတ်မြင်ရပြောပြီနော်ဟုတ်ကျွန်တော်နောက်ဆုံးအချိန်ကြီးရောက်ရင်ကျွန်တော်ဘယ်လိုဖြတ်တန်းကြတယ်လဲဖြတ်တန်းကြမလဲဆိုတာဒီအခုကလေးကလူတိုင်းအချိုးလေးဖြစ်စင်ထားကြဖို့တင်တယ်ပြောကျွန်တော်မြင်နေပြဒါပြောအားလုံးကထေရှားကြောချသူတွေနိုင်ငံရေးသမားတွေရေးပါတော့ပုဂ္ဂိုလ်နိုင်ငံရေးပတ်သက်ရေးပါတဲ့ပုဂ္ဂိုလ်တွေအကုန်လုံးကကိုနောက်ဆုံးဒီနိုင်ငံရေးပါခဏထလိုက်ကိုရဲ့နောက်ဆုံးအချိန်ဇယားကျမ်းမာရေးရိုက်ခတ်လာတဲ့ down ဘလို့ကြော်လာမလဲဆိုတော့အခုကလေးကအားလုံးအချိုးလေးပြင်ဆင်ထားကြဖို့လိုတယ်ဟိုကငါတန်ပါသေးတယ်ငါလုံနိုင်တယ်ငါကွာဆိုတဲ့ဟာမျိုးတွေဆိုင်လူငယ်တွေနေရာပြည့်တဲ့စိတ်ဓာတ်တွေလူငယ်တွေကိုရှေ့ကတင်ပြီးတော့နောက်ကနေကိုကလူငယ်တွေကိုထိန်းချောင်းပြီးလာမျိုးတော့ကဲဒါတော့အပေါ့ပြောရနော်နော်အခုသူအသက်ရွယ်နေနေရာအတင်းလူယူထားတာပေါ့နော်သူကတဲ့ပြောနေတာလူငယ်တွေနေရာမပေးလို့ပေါ့နော်အဲ့ဒါအားသာလေကိုလည်းပူပြီးကျမ်းမာလိမ့်မယ်လို့ကျွန်တော်မြင်တယ်ပူပြီးတော့ဟိုလုတာခိုင်တာရှိပြီးပူပြီးတော့လည်းအလုပ်တွေ့မယ်လို့ကျွန်တော်မြင်တယ်ဒါနိုင်ငံတော်စစ်ပြောတာမို့နော်ကျွန်တော်တို့ကနားလိုက်ကိုပြောတာနော်ကနားလိုက်ကိုပြောတာတော့ကြာနင်းတိုင်းနဲ့လူမင်းကပြောပါတယ်ဘောပြောစီဒီတော့ဖွာကြအောင်စိတ်ကြီးဖွာတာမဟုတ်ဘူးသူကကိုယ်တိုင်ကပြောနေဖွာခိုင်းစီနေတယ်တကယ်တော့နော်အဲ့ဒါမျိုးတော့သူကဆက်ကွာယူယူတန်းပြောတာသူတို့ကကိုကယူယူပဲပေါ်ပြတာသူတို့ကထိုးထည့်တာပါကြောင်းမြန်နေဖြစ်ကုန်တာရှိတယ်တခါကျတော့လေတခါလေမလွယ်ဘူးစကားဆိုရင်ကကာကာကာထွက်တော့တာနော်ဒါပါတော့โอเคဒါတော့ကျွန်မမေကသူ့အပေါ့ပေါ့နော်ဒီခုဥခင်ညွန့်တို့ဦးတန်းရှီတို့ရဲ့အခြေအနေနဲ့ချိန်ထိုးပြီးတော့ပေါ့နော်လူငယ်တွေနေရာမပြည့်တတ်ဘူးဆိုပြောထားတဲ့ဗီဒီယိုဖိုင်ပဲဖြစ်ပါတယ်နော်ဒီဗီဒီယိုဖိုင်ပြီးတဲ့နောက်မှာနောက်ထပ်ဘောမတယောက်ဖြစ်တယ်မပူဒူးကလည်းသူ့အပေါ့ကိုလုံးဝမချိနဲ့တော့ဘူးနော်အားမရတော့ဘူးအဲ့ဒါကိုဘလို့ပြောထားလဲဆိုတဲ့ဗီဒီယိုဖိုင်ကိုကျွန်တော်တို့တွားကြည့်လိုက်အောင်နော်အရင်ဆုံးဒီမှာသူစာတင်ထားတဲ့ဗီဒီယိုဖိုင်လေးတခုရှိတယ်နော်အဲ့ဒါလေးကိုကျွန်တော်ကြည့်လိုက်အောင်ဒီစာထဲမှာဗာရေးထားလဲဆိုတော့မြို့ဆရာကြီးတဲ့ကြောက်ရင်မလုံနဲ့လုံရင်မကြောက်နဲ့တဲ့ဒီနေရာမင်းယူရင်ဒီတာဝန်မင်းကျေရမယ်ဒီတာဝန်မင်းမကျေရင်ဒီနေရာမင်းမယူနဲ့မင်းနဲ့မတန်ဘူးတဲ့တော့နော်အပောက်ဆော်ကုန်ပြီနော်အပလည်းမရဘူးအသက်ကသာဟိုတင်းချိုင်းကုန်းနာနီးနေတာအခုချိန်ဒီစတန်းနေထက်တိုးပြီးမှပေါ့နော်မရမကယူထားသေးတာပေါ့နော်ဒီနေရာကိုနေရာတော်တော်မှတ်နေတာပေါ့နော်အဲ့တော့ तू နောက်ထပ်ပါထပ်ပြောထားလဲဆိုတဲ့ဗီဒီယိုကျွန်တော်ထက်သွားကြည့်လောက်နော်နေပြီးတော့အစိုးရဖြစ်နေပြီလားပြည်တော်စုပြိုကွဲနေပြီလားအားလုံးမေးနေကြနေမေးဖို့အားလုံးသိချင်နေကြတဲ့အဖြစ်ဖြစ်တယ်နေပြီးတော့ပဲကြံတော့လို့ပေါ့နော်နေပြီးတော့နေရာပဲအုပ်ချုပ်နေရလို့နေပြီးတော့အစိုးရလားဆိုပြီးမေးနေကြတဲ့အားကို तू ပြန်ပြီးတော့ရှင်းပြလိုက်နော်နောက်ကအစိုးရကနေပြီး6တာတတန်းတိုးနေတဲ့အချိန်မှာပဲချင်းကနေပြီးတော့ CNF ဥဆောင်ပြီးတော့ချင်းမိနဲ့အစိုးရဖွဲ့စည်းလိုက်တယ်သူတို့ကပြီးခဲ့တဲ့3000လောက်တည်းကနေပြီးတော့ချင်းလန်းကောင်စီစဖွဲ့တယ်သူတို့အစည်းအဝေးစခေါ်တယ်အဖွဲ့ဝင်180ပါတယ်အဲ့ဒီအချိန်လုံးထဲကကျွန်မပြောခဲ့ဖို့တယ်နော်ဒါပေါ်တိတိကိစ္စမဟုတ်ဘူးသူတို့တွေးလို့မရဘူးနော်ပထမဆုံးစတာကရားကနေစတယ်ကရင်နေပြည်နယ်ဂျားကလောက်အချိုးရေးဆိုပြီးသူတို့ကဘာမှလူလည်းမရှိဘူးလူ၄ယောက်ထဲနဲ့စပြီးတော့သူတို့အဲ့ဒီကရင်နေပြည်နယ်ဂျားကလောက်အချိုးရေးဆိုနိုင်ငံရေးရအာသာဖြေတာသူတို့ကိုအထင်ကြီးစရာမရှိဘူးသို့တော့သူတို့ကဒီလိုမျိုးရှိရနေလမ်းကြောင်းစပြီးဆိုရယ်နောက်ကနေဒီလိုလိုက်လာမှာပဲဆိုရယ်ကျွန်မအဲ့တုန်းကလည်းပြောခဲ့ဘူးလေအခုဒီကိစ္စကိုချင်းအကောင့်နဲ့ပေါ်လိုက်ပြီနော်ပထမတစ်ချိန်ချင်းလန်းကောင်ကြီးဖွဲ့ပြီးတော့အခု၃လအတွင်းမှာပဲအကွာဖွဲ့စည်းပုံအခြေခံဥပဒေတွေနဲ့ဝင်ကြီးချုပ်တွေနဲ့အဲပြည်တော်စုလွှတ်တော်တွေနဲ့နော်တရားဥပဒေချုပ်တွေနဲ့ဒီရဲရဲဒီရောကာကွယ်ရေးတွေနိုင်ငံခြားရေးတွေဝင်ကြီးဌာန15ခုပါဝင်တဲ့အစိုးရအဖွဲ့ကိုအခုချင်းပြည်နယ်ဖွဲ့လိုက်ပြီဒါဟာနာဆာကအင်ဆောင်စုအောင်ပြောင်းပြောင်းလေးနဲ့စိန်ခေါ်ခြင်းဖြစ်တယ်ချင်းရလာတယ်ချင်းနေလာတော့မဟုတ်ဘူးချင်းကလည်းချင်းအလျောက်ချင်းပြင်းနေကောင်းနေဖွဲ့တယ်အခုပို့အဲ့တုံးကလည်းကျွန်မပြောခဲ့ဘူးလေပို့ကိုကြောင်ပြောခဲ့တယ်ပို့ကလည်းဒီနေဖွဲ့ချင်းပုံချင်းကဥပ္ပေရေးဆွဲမယ်ဆိုပြီးပို့ကလည်းပြောနေတယ်ဒီကိစ္စပို့ရောသေးလို့မရဘူးလက်ရှိကျွန်မတို့နားစားကအိဆောင်ဆိုးတာကပေါ့ပေါ့နေပေါ့ပေါ့တွေပေါ့ပြက်ပြက်တွေလုံနေသလားတော့မသိဘူးသိချာတာတစ်ခုကတော့ရန်သူကိုအထင်သေးခြင်းဟာကြာရှုံးခြင်းရဲ့လမ်းစာပဲ
ဒါအမှန်ပဲနော်ပထမဆုံးကဒီ PDF တွေဒီတူမီတွေပါကြီးနေတော့လုံးဝအထင်သေးတာမနိုင်တော့ဘူးလို့ပဲထင်နေတာပေါ့နော်အခုချိန်မှာတော့စကိုင်းနေတစ်ခုပြီးတစ်ခုတင်းနေကြပါပေါ့နော်အဲ့တော့ဒီနေပြီးတော့ပဲကျန်တော့တယ်နေပြီးတော့လဲဘယ်တော့ပါသွားမလဲဆိုတာမသိဘူးပေါ့နော်အခုတော့လောလောဆယ်ဘောမှလောက်ထားချက်ကြည့်လားကျန်ဘက်ကိုအထင်သေးနေပြီဆိုတာလဲကိုယ့်ဘက်ကတမန်းရှုံးနေပြီအဲ့ဒီလိုမျိုးအထင်သေးနေတော့အခု၃လအတွင်းမှာအချင်းကနေပြီးတော့ချင်းမီနဲ့ကောင်းစီကနေပြီးတော့ချင်းဆိုရဖွဲ့လိုက်ပြီနော်စကိုင်းဆိုလို့ရှိရင်စကိုင်းဖိုရင်ကျင်းပါလေအောင်မြင်တာမအောင်မြင်တာအတာထားဥပမာကောလင်းကိုသူတို့ကအန်ယူဂျီကနေပြီးတော့သူတို့တိတ်နေသူတို့ပြည်သူအုပ်ချုပ်ရေးကြီးညာတယ်သူတို့ပြောတယ်အဲ့ဒီအတွက်သူတို့ကဒီနေမျိုးကိုသူတို့အုပ်ချုပ်ရေးစပြီးတော့ကြီးညာတာနဲ့အမျှအဲ့ဒီနေမျိုးကိုလက်ရှိနောက်ဆက်ကအင်းဆောင်ဆိုးရကနေပြန်ပြီးတော့ချက်ချင်းတိုက်မယူနိုင်ဘူးဆိုရင်တော့မှဒီဒေတာဒီနေမျိုးတွေမှာဒီလိုအကျန်းဖက်သမားတွေကနိုင်ငံတော်ကိုလက်နက်ကင်ပုံကန်ပြီးတော့တိုင်းမျိုးကိုအုပ်ချုပ်လို့မရဘူးဆိုတာကိုသိအောင်မြင်အောင်ပြညာပြဖို့လိုအပ်တယ်ဆုံးမဖို့လိုအပ်တယ်သူတို့အုပ်ချုပ်ရေးရန်တရားတွေမလဲပတ်နိုင်အောင်သူတို့မအုပ်ချုပ်နိုင်အောင်ဆုံးမဖို့လိုအပ်တယ်ဒါပေမဲ့ဒီနေ့ဒီချိန်ဒီရွှေပြည်မျိုးကိုတော့မှပဲပြန်ရပြီလားမသိမရပြီလားမသိမမဆောင်းလို့ပဲရတော့လို့မရတော့လို့နဲ့ကောလင်းကလည်းဒီလိုပဲဆိုတော့ပထမစနေတဲ့နော်အဲ EO နေမျိုးမဟုတ်တဲ့ဇဂိုင်းတိုင်းကကောလင်းအောင်ဒီလိုဖြစ်နေပြီချင်းမီနေကိုကျွန်တော်တို့ဘယ်လိုလုပ်မှလဲနော်ချင်းနေမဲလားဆိုမဟုတ်ဘူးအရှိမလဲကိုကန်ကိုကန်ကသူတို့ကအထူးဒေတာတဲ့ဒီဒီစင်းစင်းဟောတက်တော်လမ်းနဲ့ကိုဆက်စီရေးဆိုတာမဆခင်လည်းကကိုကန်ကသူတို့ပြောတယ်သူတို့အထူးဒေတာလိုချင်တာမဟုတ်ဘူးနော်ဟို1989အထူးဒေတာတင်ပုံစံတိုင်းပေးရင်တော့သူတို့မကျင်နဘူးလို့ပြောတယ်သူတို့လိုချင်တာအထူးဒေတာမဟုတ်ဘူးသူတို့လွတ်မြောက်နေလေလိုချင်တာတဘောက NCO လိုချင်တာမဟုတ်ဘူးသူတို့နေမျိုးလိုချင်တာသူတို့အတွက်နေမျိုးလိုချင်တာသူတို့အမျိုးသားတန်းတူခွင့်လိုချင်တာမဟုတ်ဘူးလက်မှတ်ကမျိုးအုပ်ချုပ်ရင်းနေကြတာအခုဆိုပဲကြည့်ကိုကန်ကကိုကန်အုပ်ချုပ်ရေးဆိုပြီးကျင်းလာတယ်သူတို့ဒီနဲ့ဖွဲ့စည်းပုံခြေခံဥပဒေနဲ့သူတို့ခါနဲ့သူတို့အုပ်ချုပ်ဖို့သူတို့လုပ်တယ်တောင်ပလောင်ကလည်းသူတို့အုပ်ချုပ်ရေးစတင်ပြီးတော့သူတို့ကျင်းညာတယ်နော်ဆိုတော့ကဒီနယ်မြေတွေကိုလက်ရှိနာဆာကအင်ဆောင်စုကနေကပြည်အောင်စုကနေအခုဆိုလို့ရှိရင်ဒါပြိုကွဲနေပြီပြိုကွဲနေပြီနော်ကချင်ဆိုလို့ရှိရင်လည်း CIA ဟို KIA ရနေပြီကချင်ပြည်ရနေနေချက်လာတာအခုမိုးမဲထီရောက်လာပြီမိုးမဲပြီရပြီရခိုင်ကလည်း AA ရလည်းနော် AA ရဲ့နိုင်ငံရဲ့ရည်ရွယ်ချက်ကရှင်းတယ်ထုံးမြန်နိုင်ပြောခဲ့တာ2019သူတို့က Federal လိုချင်တာမဟုတ် Confederate ကိုသွားမှာ Confederation ကိုလိုချင်တာ2019တည်းပြောခဲ့တာရန်သူကိုပေါ်ပေါ်တွေ့တော့အခုဘာဖြစ်လဲရခိုင်မှာ AA ကရခိုင်ပြင်ကိုချင်းမင်းနဲ့ဘလောက်ဝောက်တာလာပြီးတိတ်သွားပြီဒါဟာပြောင်းသူပြုတ်ွက်နေခြင်းလမ်းစာပဲအခုဆိုရင်ဒီဘင်္ဂလားဒေ့ရှ်ကိုပြေးနေတာလေဒါ AA ရဲ့လက်ချက်တွေနော် AA စုံမလို့ပြေးနေရတာဒီနေ့29ရက်ထပ်ပြေးရမှာနော်လက်ရှိဆို KNU ဆိုလို့ကြီးလဲကြည့်လိုက်ကရင်ပြည်နယ်အနေနဲ့ချက်လာလိုက်တာမွန်ပြည်နယ်တနင်္လာရီနေ့ဗဟိုးတိုင်းအရှေ့ချမ်းကုံလို့ဗဟိုးတိုင်းအနောက်ချမ်းအခုပေါက်တယ်လေပေါက်ခေါင်းတော်ရောက်နေပြီသူပြောမှာပဲတော်တော်လေးပါမမှန်ကျွန်တော်တို့ထပ်ပြီးသိရတယ်ဗောနော်ဂျေဆုတင်ပါတယ်နော်ဒါဟာပြောင်းလို့ပြုတ်ွက်နေခြင်းလမ်းစာတွေဘာဘာဘယ်လိုနေမလဲမသိဘူးဆိုတော့အဲ့ဒီလက်ရှိအင်းဆောင်ဆိုးရအနေနဲ့တက်မလို့ဆိုးရအနေနဲ့ကျွန်တော်တို့ပြည်တော်စုအဆိုးရအနေနဲ့တရားဝင်အဆိုးရအနေနဲ့ကမိမိဆုံးရှုံးသွားတဲ့နေမီမိမိရဲ့မြို့နယ်တွေကိုဥစုံမြို့နယ်ပေါင်း30ကျော်ချက်ချင်းပြန်တိုက်မယူနိုင်သေးဘူးဆိုရင်တော့မှအဲ့ဒီဒေသတွေမှာအကြမ်းဖက်သမားတွေအုပ်ချုပ်လို့မရအောင်သူတို့အုပ်ချုပ်ရေးရန်တရားတွေလက်ပတ်လို့မရအောင်သူတို့တိဆောက်လို့မရအောင်နော်ဒီတိဆောက်လို့မရအောင်ပြည်နာပြပေးဖို့လိုအပ်တယ်ဆုံးမပေးဖို့လိုအပ်တယ်အမဲ့ချွေချွေဖို့လိုအပ်တယ်အဲ့ဒီလိုမျိုးမဟုတ်ဘဲနဲ့ NCA တွေနော်ဒီယာယီအပြည့်ရတာတွေစသည်ဖြင့်ဒီဟိုပုံမလာတဲ့အလုံးမဖြစ်တဲ့ NCA ကြီးကိုစုပ်ကိုင်းပြီးတော့စောင့်ကြည့်နေမယ်ဆိုရင်တော့ပြန်အောင်သူကပျို껙သွားဖို့ပဲရှိအခုကပြန်အောင်ပြို껙နဲ့လမ်းစာကိုရောက်နေပြီသူတို့လိုချင်တာ NCA မဟုတ်ဘူးသူတို့လိုချင်တာနေမျိုးကိုလိုချင်တာအဲ့ဒီကကိုကဒီ NCA ကြီးပဲဖတ်ထွက်ထားမယ်ဆိုလို့ရှိရင်တော့ကျမတို့ပြန်အောင်သူကပြို껙ဖို့ပဲရှိရနော်ဟိုပြန်အောင်သူပြို껙ပြီဆိုတော့လည်းချုပ်ချာအနာဆုံးဆုံးသွားပြီပဲဆိုတော့ကအဲ့ဒီဆုံးဆုံးတဲ့နေမျိုးကိုပြန်တိုက်ယူဖို့အတွက်ဆိုလို့ရှိရင်နံပါတ်တက်ကစစ်တီတယ်စစ်တီအင်အားအများဆွာပေးဆက်ရမယ်တတိစစ်တီအင်အားမရှိတော့ဘူးလင်းရင်ပဲကျန်တော့တာဒီလင်းတော့မှဟိုပြဿနာအခုမြောက်ပိုင်းမှာဆိုလင်းရင်သွားလို့မရတော့ဟိုမှာ FN City ရှိတယ်ဒီဘက်ပဲနည်းနည်းကျန်တော့เนาะဒီဘက်လည်းဘယ်တော့ဒီအလေးနေပြစ်ချထပ်ပြအောင်လည်းမသိဘူးเนาะအခုတော့မှရဲရင်ဒီစစ်တီကောင်းမယ်စစ်လက်နဲ့တွေကောင်းမယ်စစ်သုံးစေးတွေကောင်းမယ်အချိန်နေကောင်းမယ်အဲ့ဒီ၄ခုကိုရင်းနေပြီးမှလာမယ်စစ်တီစစ်လက်နဲ့စစ်သုံးစေးအချိန်နေအများကြီးပေးဆက်ပြီးမှအဲ့ဒီနည်းမျိုးကိုပြန်ရမှာအဲ့ဒီတော့သုံးတက်လဲကြနိုင်တယ်9နှစ်လဲကြနိုင်တယ်6နှစ်လဲကြနိုင်တယ်တေးချာတာတစ်ခုကတော့ဒီမကြတော့ဘူး2024 2025မှာတော့ပြတ်မှာတေးချာတယ်အားလုံးတော့ခံမှန်းပြီးကြ2024မှာပြတ်နေတယ်ပေါ့နော် Face rate ဖြစ်သွားတဲ့နေမီတွေ District ဖြစ်သွားတဲ့မြန်မာပြည်ရဲ့နေမီတွေကိုငကိုမူရင်းဆွဲအတိုင်းပြန်လဲဖွင့်ပြိုးရေးလုပ်ဖို့ပြန်လဲအနေထားတစ်ခုရောက်ဖို့ဆိုတာကပြည်အောင်စုပြန်ပြီးတည်ဆောက်ဖို့ Nation Building ခေါ်တဲ့ State Building နိုင်ငံတော်ပြန်ပြီးတည်ဆောက်ဖို့ကအနည်းဆုံးက10နှစ်20ကြာနိုင်တယ်ဒီအချိန်မှာစစ်ကိုမြန်မြန်အချိန်ဖြတ်ပြီးတော့မြန်မြန်တိုက်မှသာလဲနောက်10နှစ20ကြာမှာပြည်အောင်စုကိုပြန်ပြီးတည်ဆောက်နိုင်မှာဖြစ်တယ်အဲ့ဒီလိုမျိုးမဟုတ်ဘဲနဲ့စစ်ကိုအချိန်ဆွဲပြီးတိုက်နေတယ်ဆိုရင်တော့ကိုယ့်ဘက်ကအကောင့်ကိုယ့်ဘက်က
စစ်ကိုချင်းဆွဲတိုက်နေကြကိုဘက်ကအကျိုးမြတ်ရလာစရာဘာတစ်ခုမှမရှိမရှိဘူးနက်နာဆုံးဆုံးကြပါရှိတယ်စစ်ကိုချင်းဆွဲတိုက်နေပြီးတော့ရန်သူကိုအထင်သေးနေပြီဆိုတော့အဲ့ဒါတပန်းရှုံနေပြီပဲကဲဒါတော့နော်ကာချုပ်ကြီးပူတူပေါ့နော်ကာချုပ်ကြီးပူတူကကာချုပ်ကြီးကိုပြန်ပြီးပညာပေးတဲ့ခံမျိုးပါနော်သူတို့ဒီမှာလဲကာချုပ်ကြီးများတယ်နော်ကာချုပ်ကြီးအောင်ကြောင်မျိုးမင်းနဲ့ကာချုပ်ကြီးပပူတူပေါ့နော်ကဲဘာပဲပြောပြောပေါ့နော်သူတို့ဘက်ကလောင်နေတာကြီးတော့လဲတော်လိုင်းဘက်သားတွေဘက်ကနည်းနည်းခွန်အားရတာပေါ့နော်အဲ့တော့ဒီနေ့မှာတော့မင်းနဲ့တိုင်းမယ်ကြောင်မျိုးမင်းကလည်းအဘကိုပြောနေပြီအားလုံးကအဘကိုစီပြီးဥတီနေတာပေါ့နော်အဘကလည်းဟိုအသက်ကတော့တော်တော်ရောက်နေပြီပေါ့နော်ဒါပေမဲ့လည်းအာနာကိုဆွဲကင်လို့ပဲနော်အဲ့တော့အချိန်ကြာကြီးတော့ဆွဲလို့မရတော့ဘူးနော်သူ့ရဲ့အချိန်ကတော်တော်လေးကိုနီးကပ်နေပြီဆိုတော့လည်းတိပါတယ်နော်အားလုံးကဟုတ်ပြီဒါတော့ဒီနေ့မှာဘောမားတို့ပြောသွားတဲ့သတင်းအခြေအနေပဲဖြစ်ပါတယ်နော်အဲ့တော့အဆုံးနှစ်ကြည့်ပေးသူရောက်ရှိတိုင်းကိုကျေးဇူးတင်နေပါတော့နော်အာနောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမယ်နော်โอเคအားလုံးပဲ God bless you